ASEAN ဒေသတွင် Mobile Legend Esports တည်မြားပရိသတ်တို့အားလုံးပဲမင်္ဂလာပါ Gaming Area Channel လေးကနေပြန်လည်ကြိုဆိုပါရစေကမ္ဘာကျော် Esports Organization တခုဖြစ်တဲ့ Team Secret ဟာ MBL Malaysia မှာအသင်းသစ်အဖြစ်ဝင်ရောက်လာနိုင်ခြေရှိပါတယ် Orange Esports ရဲ့ကစားသမားအများစုပါဝင်နေတဲ့ Squad တခုကို Team Secret အဖြစ်မြင်တွေ့ခဲ့ရတာကြောင့်ပါOrange Esports အနေနဲ့လည်းသူတို့ရဲ့ Ambient Slow Team Secret ထံလက်လွဲလိုက်ပြီးဆိုရင်တော့ Ambient MY ကိုရောက်ရှိလာမှအသေးချာပါပဲ Team Secret ကဖိလစ်ပိုင်မှာလည်း Mobile Legends တင်လုပ်ဖို့အစီအစဉ်ရှိနေပြီး MDL PH ကိုလည်းလာဖို့ရှိနေတာကြောင့်မဖြစ်မနေစောင့်ကြည့်ရမှာဖြစ်ပါတယ် Aura Fire အသင်းရဲ့ကစားသမားဟောင်းတစ်ယောက်ဖြစ်ပြီး AlterEgoနဲ့ Kalashi သတင်းထွက်နေတဲ့ Variety ကိုတော့ Leo Mafiro နဲ့အတူတွေ့မြင်ခဲ့ရတာဖြစ်ပါတယ် Indo ပရိသတ်အများစုကတော့AE Variety ဆိုပြီးတက်မှတ်နေကြပါပြီ M4 Walker Championship ကြီးမှာရလက်မကောင်းခဲ့တဲ့ MBN Singapore Champion ကြီးဟာကစားသမားအသစ်တွေခေါ်ယူနေပြီးပြင်ဆင်မှုတွေလုပ်နေတာတွေ့ရပါတယ်မြည်သည့်ဒေသကကစားသမားမဆိုလာရောက်စီးရင်ပေးနိုင်တယ်လို့လည်းကြေညာထားပါတယ်နောက်တစ်ခုအနေနဲ့ Psycho ကတော့အာဂျူကနေတရားဝင်ထွက်ခွာသွားပြီပဲဖြစ်ပါတယ် Psycho ဟာ Onyx Esports ရဲ့အအောင်မြင်ဆုံးနဲ့ပြည်စုံညီညာဆုံး AN Offer Line S ထဲမှာ Darian Ude Sasa Andy Maido နဲ့အတူပါဝင်ခဲ့တာဖြစ်ပါတယ်။ PLR President 2019 MBA Indo Season 3 MLBB C Cup MSC 2019တို့ပါဝင်တိုင်ပွဲများစွာမှာ Champion ဆုတွေဆုတ်ခူခဲ့ပူပါတယ်။ Psycho အနေနဲ့ Aju Hoshi ကိုရက်ရောက်ခြင်း M2 World Championship မှာပါဝင်ရှင်ပြိုင်နိုင်ခဲ့ပါတယ်။ Psycho ဟာ Aju Hoshi နဲ့အတူ MBA Indo Season 9မှာလည်း Champion ဖြစ်ခဲ့ပါတယ်။MBA Indo Season 10မှာတော့ Psycho ဟာ MDL အသင်းတစ်သင်းဖြစ်တဲ့ Aju Sinasi ရွှေ့ပြောင်းခံခဲ့ရပါတယ်။ MBA Indo မှာလို့တောက်ပခွင့်မရတော့ပေမဲ့ MDL မှာကစားသမားအငယ်တွေကိုပြိုးထောင်တင်ကြပြီးတဲ့ Wayne ကစားသမားအဖြစ်တာဝန်ကျေပွန်ခဲ့ပါတယ်။အခုတော့ Psycho ရဲ့စာချုပ်သက်တမ်းကုန်ဆုံးခဲ့ပြီဖြစ်ပြီး Aju Hoshi ကနေတရားဝင်ထွက်ခွာသွားခဲ့ပါပြီ။ Kolahala တွေကတော့ Psycho ရဲ့နောက်ထပ်ခြေလှမ်း AlterEgo လို့ပြောနေကြပါတယ်။ Fagon Esports ရဲ့ Philippine Import နီးပြဒေးလ်ဟာဒီနေ့အသင်းနဲ့စာချုပ်သက်တမ်းကုန်ဆုံးခဲ့ပြီဖြစ်ပါတယ်။ဒေးဟာဒီနေ့အတွင်းဖဲကွန် e-sport အတွက်ချန်ပီယံဆုတွေတစ်ခုပြီးတစ်ခုရရှိစေခဲ့တဲ့အပြင် M4 World Championship ကြီးကိုတက်ရောက်နိုင်မှုအကောင်းဆုံးရှင်ပြိုင်နိုင်ဖို့ရောပါအထောက်ပံ့များစွာနဲ့စွမ်းဆောင်ပေးခဲ့ပါတယ်။ဒီပြားတယောက်ဆိုတာပြိုင်ပွဲမှာ drop ပေးပြုံနီးပြူဟာချပြုံမဟုတ်ပဲဂိမ်းရဲ့အတတ်ပညာအမျိုးမျိုးနဲ့စိတ်ဓာတ်ပိုင်းဆိုင်ရာပညာတွေကိုပါကစားသမားတွေစီပေါင်းထည့်ပေးရပါတယ်။ဒေးဟာလက်ရှိမြန်မာပြည်ရဲ့အကောင်းဆုံးအသင်းသတင်းဖြစ်တဲ့ Fagon Esports ကဖိလစ်ပိုင်ရှူတောင်းနဲ့ဖိလစ်ပိုင်အတွေ့အကြုံတွေးမြင်ပေါင်းများစွာကိုပြူဆောင်ပေးခဲ့ပါတယ်။နောက်ဆုံးတစ်ခုအနေနဲ့ Fagon Esports ရဲ့ Hyper Player Ken ဟာတိုင်ပွဲဆောင်ကရရှိခဲ့တဲ့စုအကြေးငွေစုစုပေါင်းဟာ American Dollar 16,154 ဒေါ်လာရှိနေပါတယ်။မြန်မာငွေနဲ့တွဲချက်ကြည့်မယ်ဆိုရင်တော့သိန်း300ကျော်စုအကြေးငွေပိုင်ဆိုင်ထားတာဖြစ်ပါတယ်။ဒီပိုင်ဆိုင်မှုတွေဟာတခြား Sponsorship တွေလာစားရီကနေရရှိထားတဲ့ငွေတွေပေါင်းထားခြင်းမဟုတ်ပါဘူး။ပြိုင်ပွဲစုချင်းငွေတစ်ခုတည်းကိုသာပေါင်းပြထားခြင်းဖြစ်ပါတယ်။ဆုံးထိကြည့်ရှုကြပြီလို့အားလုံးကျေးဇူးတင်ပါတယ်။ဒီဗီဒီယိုတော့ Commentator DY နဲ့ Channel Way ကိုဝေရဲ့ Page တို့မှကိုးကားပြုထားတာဖြစ်ပါတယ်။နောက်ထပ်စိတ်ဝင်စားစရာကောင်းတာတွေနဲ့အမြဲတည်ဆက်ပေးနေမှာဖြစ်လို့ကြော Channel လေးကို Subscribe နှိပ်ပေးသွားပါအောင်ဗျာ။